ဒီနေ့သာသနာတော်နှစ်2569ခုနှစ်ကောဇာနှစ်1385ခုနှစ်နေုံလာပြီနေ့နန္ဒခင်ခါကာလမလေးတိုင်းဒေသကြီးရင်ဦးလွယ်မြို့နယ်ပင်စာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်အတွင်းမှာပထမအကြိမ်ဆင်းရဲကျင်းပကြတဲ့ခொနည့်ရတရားစက္ကံပွဲမှာတနေ့တာစွမ်းအားရာများစက္ကပ်လှူဒါန်းကြတဲ့မန္တလေးမြို့မှာနေထိုင်ကြတဲ့ကိုကြည်ယုံမဖြူဖြူအောင်မိသားစုတဲ့အဲ့ဒါဘုံတို့စွမ်းအမှုမောရဏတရားလေးနာယီဝတ်လောက်နာပြီးတော့ကျန်တဲ့နာယီဝတ်အာနာပါနဘာဝနာကမ္မဋ္ဌာန်းစီပြန်ရင်းဖြင့်မြင့်မြတ်တဲ့ကုသိုလ်စိတ်များဖြစ်အောင်ကြိုးပမ်းအားထုတ်ကြမယ်။ဘုံတို့သက္ကတာဝကတန်ရုပ်ပါဠိတော်မှာတရားနာတဲ့အလေးအထားများတဲ့ပုဂ္ဂိုလ်တွေဆိုရင်ကြိမ်မှန်များစွာကြာပူပြီးသားတောင်ဖြစ်နေနိုင်တဲ့ဒေသနာလေးတစ်ခုရှိတယ်။နတ်သားတစ်ပါးကမြတ်စွာဘုရားကိုရှောက်တယ်။အရိဋ္ဌသမိန်အာဃာရသမိန်ယန္နိဟရတိပါဇဏံတန်တတဟောတိအဋ္ဌာယနောဇယံတဋ္ဌတရှတိ။အိမ်တစ်လုံးကိုမီးလောင်ပြီဆိုလို့ရှိရင်အဲ့ဒီမီးလောင်နေတဲ့အိမ်ထဲကနေဆွဲထုတ်ယူနိုင်တဲ့ပစ္စည်းဟာကိုယ့်အတွက်အကျိုးရှိတယ်အသုံးကျတယ်မီးလောင်နေတဲ့အိမ်ထဲကဆွဲမထုတ်နိုင်ဘူးဆိုရင်တော့အဲ့ဒီပစ္စည်းတွေဟာမီးတွေပါသွားလိမ့်မယ်ဒါကသိစီလိုတဲ့အနတ္တိဘယ်ကိုလွယ်လွယ်ကူကူသိဖို့အတွက်ဥပမာပေးတာစိတ်ကူးနဲ့အိမ်တစ်လုံးမီးလောင်တာကိုမြင်းကြည့်လိုက်ပေါ့အဲ့ဒီတဲကဘာလေးပဲဆွဲထုတ်လိုက်ဆွဲထုတ်လိုက်နိုင်နိုင်အဲ့ဒါလေးဟာကိုယ့်အတွက်အသုံးကျတယ်ဆွဲမထုတ်နိုင်ဘူးဆိုရင်တော့အဲ့ဒါလေးဘာဖြစ်သွားမလို့မီးတွေပါသွားမီးတဲ့အေဝံအာဒိတကောလောကောဇရာယမရဏိနသနိဟရထေဝဒါနိနဒိဏဟောတိသူနိဟတအဲ့ဒါလိုပဲတဲ့လောကဆိုတဲ့ဒီခန္ဓာအိမ်ဟာလည်းမီးလောင်နေတယ်တဲ့ဒီနေ့မှာတော့ခန္ဓာလို့ဓာတ်ရိုက်မသုံးဘူးအေဝံအာဒိတကောလောကောလောကဟာမီးလောင်နေတယ်လို့သုံးတယ်။အဲ့တော့ဒီနေရာမှာမီးလောင်နေတယ်လို့ရည်ညွှန်းတဲ့လောကကဘယ်လောကလဲလို့ဆိုတော့အဓိကတတ္တလောကနော်ဒီခန္ဓာအိမ်ကြီးဟာမီးလောင်နေတယ်။အဲ့ဒီမီးလောင်နေတဲ့အိမ်ထဲကနေပြီးတော့ဘာမီးလောင်တယ်လဲဆိုတော့မီးကိုတော့နာမည်လေးထည့်ပြောတယ်ဇရာယမရဏိနသတဖြည်းဖြည်းနဲ့ဟောင်းလာတယ်ဆိုတဲ့ဇရာဟောင်းလာတယ်ဆိုတာဘာလို့ဘာလို့ဖို့ဟောင်းလာတာတော့ဆိုတော့ပြက်မလို့ဟောင်းလာတာနော်ပန်းကလေးညှိုးသွားတယ်ဘာလို့ဖို့ညှိုးတာတော့ဆိုတော့ကြွေမလို့ညှိုးတာဟုတ်တယ်မို့လားပန်းပွင့်လေးတပွင့်ရဲ့တဘာဝကိုကြည့်ကြည့်လိုက်ညှိုးလာပြီဟေးဆိုရင်ခဏနေဘာဖြစ်တော့မှာတော့ကြွေတော့မှာအဲ့လိုပဲဘုဖုံတို့ရဲ့ခန္ဓာအိမ်ကြီးညှိုးလာတယ်ဆိုတာအဲ့ဒါအိုရာကိုပြောတာဘာလို့အိုရာတုံးဆိုတော့ပြက်မလို့သေမလို့အိုရာဟုတ်တယ်မဟုတ်လားဒါကြောင့်မလို့မြတ်စွာဘုရားအလိုတော်ကြဒီမှာအိုခြင်းနဲ့သေခြင်းကိုသူကမီးလို့သုံးတာနော်ခန္ဓာအိမ်ဟာအမြဲတမ်းအိုခြင်းသေခြင်းဆိုတဲ့မီးဟာလောင်းနေတယ်ဒီမီးအကြောင်းကိုနောက်ပိုင်းမှာဘုဖုံအသေးစိတ်လေးပြောပါမယ်အဲ့လိုခန္ဓာအိမ်ကြီးကမီးလောင်နေတဲ့အတွက်ကြောင့်ဒီထဲကနေတံမိုးရှိတဲ့အရာကိုဆွဲထုတ်နိုင်ရတယ်။အဲ့တော့တံမိုးရှိတဲ့အရာကိုဒီနေရာမှာ तू ကဘာကြီးညွှန်းလို့ဆိုတော့နိဟရထေဝဒါနေနာ။နော်ပေကန်းစွန်ကျဲလှူဒန်းခြင်းဆိုတဲ့ကောင်းမှုကိုလုပ်ရင်းနဲ့မီးလောင်အိမ်ကြီးထဲကနေတံမိုးရှိတာကိုဆွဲထုတ်လိုက်တဲ့။ဒိဏဟောတိသူနိဟတံ။နော်ကောင်းကောင်းပေးလိုက်တယ်ဆိုတဲ့အလုပ်ဟာမီးလောင်အိမ်ထဲကတံမိုးရှိတဲ့အရာကိုဆွဲထုတ်လိုက်ရတာနဲ့တူတယ်လို့သူကအဲ့လိုဥပမာပေးတာဒိဏံဒုက္ခဗလံဟောတိနာဒိဏဟောတိတန်ထတာသောရဟရန္တိရာဇာနောအဂိတဟတိနတတိနော်ဒိဏံဒုက္ခဗလံဟောတိပေးကမ်းခြင်းဟာချမ်းသာခြင်းဆိုတဲ့အကျိုးရလက်ရှိတယ်တဲ့အခုတရားနာနေတဲ့လူတွေအကုန်လုံးပေးမှုတဲ့လူတွေကြီးပဲဟုတ်မဟုတ်ကိုယ့်ဟာကိုစဉ်းစားအောင်နော်ပေးကမ်းခြင်းဟာချမ်းသာခြင်းဆိုတဲ့အကျိုးရလက်ရှိတဲ့ဒါတရားရိုက်ပါတာပြန်
ဒိဏံဒုက္ခဖလံဟောတိနာရိဏဟောတိတန္တတာနှမျိုးဝန်တို့မူနဲ့မပေးနိုင်ဘူးဆိုလို့ရှိရင်တော့ပေးကမ်းလို့ရမယ့်ချမ်းသာမျိုးကိုမရနိုင်ဘူးတဲ့မပေးဘဲနဲ့ပေးလို့ရမယ့်ချမ်းသာမျိုးကိုမရနိုင်ဘူးတဲ့သောရဟရန္တိရာဇာနောအဂိတဟတိနတတိနောဥစ္စာပစ္စည်းတွေဆိုတာနောတခိုးကယူသွားလို့မင်းစုမင်းကြီးကယူသွားလို့ဒါမှမဟုတ်မီးလောင်လို့အကြောင်းအမျိုးမျိုးကြောင့်ရရှိသွားနိုင်နေတဲ့အထအန္တေနဇဟတိတရိဒံတပရိကဟံဒါလေးကတော့ဘုံဘွားအလွန်ကြိုက်အထအန္တေနဇဟတိတရိဒံတပရိကဟံဘာပဲပြောပြောမီးလည်းမလောင်ဘူးသခိုးကလည်းမခိုးဘူးမင်းစုမင်းကြီးကလည်းယူမသွားဘူးဒီတိုင်းလေးကိုရှာထားတဲ့ပစ္စည်းကကိုယ်စီမှာတီတီငိမ့်ငိမ့်လေးရှိနေတဲ့ဆိုအောင်တောင်မှသေးပြီဆိုတာနဲ့အဲ့ဒီဥစ္စာပစ္စည်းတွေရောနောက်ဆုံးကိုယ်ခန္ဓာကိုယ်ကြီးရောအကုန်လုံးကိုဘုံဘုံတို့ဟာစွန့်ရပါတယ်တဲ့တရားဆိုတာအလွန်ရိုးရှင်းတယ်နော်မှန်တာလေးတွေကြီးပြောထားတာဟုတ်လားမှန်တာလေးတွေကြီးပြောထားတာဖြစ်တဲ့အတွက်ကြောင့်ဘာမှနားမလဲစရာလည်းမရှိဘူးနော်ဥစ္စာပစ္စည်းဆိုတာဘာလဲတော့တကိုးခိုးလို့လည်းပါတိုင်းနဲ့မင်းယူသွားလို့လည်းပါတိုင်းနဲ့မီးလောင်ရေမြော့အကြောင်းမျိုးမျိုးကြောင့်ပျက်စီးနိုင်တယ်အဲ့ဒါကိုညံထဲမှာပိုးရှင်းသွားလို့အကယ်၍မပျက်စီးခဲ့ဘူးဆိုရင်တော့ဘာဖြစ်ရင်တော့အကုန်ပြက်မှာလဲသေပြီဆိုရင်တော့အကုန်ပြက်ရမှာပါတဲ့အဲ့ဒါကိုသူပြောတာလေးကတရီတံတပရိက္ခံကိုအလွန်ချစ်မြတ်နိုးတဲ့ဒီခန္ဓာကိုယ်ကြီးနဲ့တကွအသုံးဆောင်ဥစ္စာပစ္စည်းအားလုံးကိုဇဟတိစွန့်ခဲ့ရတယ်အဲ့ဒါကိုနောက်ဆုံးဒီကုန်းချုပ်ဘယ်လိုလေးပြောအောင်ဆိုဣဒ္ဓတင်ညာယမေတာဝေဘုံစီထသတတိထသဓတဝါစဗုဒ္ဓဝါစယထာနုဘာဝအနိန္ဒီတောတက္ကမှုပင်တိဌာနဣဒ္ဓတင်ညာယမေတာဝေလောကရဲ့ဒီသဘောကိုနားလေတဲ့ဉာဏ်ရှိတဲ့လူဟာဘယ်သဘောလို့ဥစ္စာပစ္စည်းဆိုတာအကြောင်းမျိုးမျိုးကြောင့်ပြည့်နိုင်တယ်တကယ်လို့မပြည့်ဘူးဆိုရင်တော့သေပြီဆိုရင်တော့အကုန်လုံးစွန့်ခဲ့ရတယ်ဆိုတဲ့သဘာဝနော်အဲ့ဒီသဘာဝကိုနားလေတဲ့ဉာဏ်ရှိတဲ့လူဟာဘာလို့အောင်ဆိုဘုံစီထသတတိထသသုံးလဲသုံးဆောင်ရမယ်သူများကိုမျှဝေမှုလည်းပြုနိုင်ရမယ်ကို့အတွက်လည်းအကျိုးရှိအောင်ပြောရမှာတော့သုံးရမယ်ကျမရင်းနဲ့ညီအောင်နေရမယ်အာဟာရပြည့်အောင်စားရမယ်တင်းတောင်းတင်းတဲ့သုံးနိုင်တယ်ဆိုရင်သုံးရမယ်ရှားထားတဲ့ပစ္စည်းမသုံးဒီတိုင်းကုတ်ကြံနေရမှာနော်အများစုကတော့ကြံနေရတာပဲများအဲ့တော့ဒီမှာပြောရင်တော့ဘာတော့ဆိုတော့တချိန်ကျရင်အားလုံးကိုထားခဲ့ရမှာဆိုတော့ကောင်းကောင်းသဘောပေါက်ရင်ဒါဉာဏ်ရှိသူပဲဒါကိုပါပြောတော့ဣတတင်ညာယမေတာဝီဒီသဘောကိုနားလေတဲ့ပညာရှိဟာဘာလို့ရမလို့ဘုံစီထသတတိထသသုံးဆောင်မှုလည်းပြုရမယ်မျှဝေမှုလည်းပြုရမယ်ကိုယ်လည်းသုံးရမယ်သူများလည်းပေးရမယ်ဟုတ်လားအဲ့ဒါလို့လုံးမသာလျင်တဲ့ဓတဝါစဗုဒ္ဓဝါစယထာနုဘောင်အနိန္ဒီတောတက္ကမှုပင်တိဌာနခန္ဓာပြက်လို့သေပြီဆိုရင်သုံးဆောင်မှုလည်းပြူတယ်သူများကိုလည်းမျှဝေတယ်တဘာဝကြကြနေသွားတဲ့လူတယောက်ဟာနတ်ပြည်ကိုရောက်နိုင်နေတဲ့အဲ့လိုပြောတဲ့စကားလေးရဲ့ရှေ့မှာအနိန္ဒီတောဆိုတဲ့စကားလုံးလေးပါတယ်အနိန္ဒီတောဆိုတာအကဲရဲ့မခံရဘဲနဲ့လို့အဓိပ္ပာယ်ရတယ်သုံးလဲသုံးမှပေးလဲပေးမှအကဲရဲ့မခံရဘဲနဲ့နတ်ပြည်ကိုရောက်မယ်လို့ပြောတာတချို့ကသုံးတော့သုံးတယ်မပေးဘူးဟုတ်လားတချို့ကြတော့ကိုဟာကိုတောင်းမတထားဘူးသုံးကမတော်ဘူးအဲ့လိုလူမျိုးဆိုရင်ဘာဖြစ်မှာတော့သေပြီဆိုရင်ကြံတဲ့လူတွေကကဲမှာလုံညံ့တဲ့လူရှာပဲရှာနေရှာပဲရှာတတ်တာဘာမှတန်အောင်နေမသွားဘူးဘောကဘာမှသုံးမသွားဘူးဟုတ်လားဒီသဘောလေးရနော်လောကမှာသေပြီဆိုရင်ကြဲရတဲ့လူတွေကကဲရတာကိုခံရတဲ့လူတွေအများကြီးရှိဟုတ်လားအဲ့တော့ဘုန်းတို့ဒီဒေသနာလေးကိုအနှစ်ချုပ်ဘလို့နားလည်ရမှာတော့မီးလောင်နေတဲ့အိမ်တွေကဆွဲထုံနိုင်တဲ့ပစ္စည်းဟာကိုယ့်အတွက်အသုံးကျတယ်ဆွဲမထုံနိုင်တဲ့ပစ္စည်းဟာမီးလောင်လို့ပျက်စီးသွားတယ်လောကဆိုတဲ့ခန္ဓာအိမ်တွေဟာလည်းမီးလောင်နေတယ်အသီးသီးမီးလောင်နေတယ်ပေကန်းစွန်ကြဲလှူဒန်းခြင်းဆိုတဲ့ကောင်းမှုကိုပြုပြီးတော့မီးလောင်အိမ်ကြီးတွေကနေတန်ဖိုးရှိတာကိုဆွဲထုတ်ရမယ်ဟုတ်လားဥစ္စာပစ္စည်းတွေဆိုတာပေကန်းခြင်းအပြင်ချမ်းသာမှုကိုဖြစ်စေတယ်ပေကန်းမှုမပြုဘူးဆိုလို့ရှိရင်ပေကန်းလို့ရမယ်ချမ်းသာမျိုးကိုမရနိုင်ဘူးပေးကမ်းသည်ဖြစ်စေမပေးကမ်းသည်ဖြစ်စေဥစ္စာပစ္စည်းတွေဟာအကြောင်းမျိုးမျိုးကြောင့်ပျက်စီးတတ်တယ်။န
နောက်ဆုံးဘလို့ကြောင်းကြောင်းမှမပျက်စီးဘူးဆိုရင်တောင်ခန္ဓာကိုယ်တည်ပြီးပြက်ပြီးဆိုရင်တော့ဥစ္စာပစ္စည်းအလုံးဟာပြည့်ရလိမ့်မယ်။ဒါကြောင့်ဒီသဘာဝကိုနားလည်ပြီးတော့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာဘဝမှာသုံးလဲသုံးရမယ်၊ပေးလဲပေးရမယ်။ဒါဆိုလို့ရှိရင်သူဟာအကဲ့ရဲ့မခံရဘဲနဲ့နတ်ပြည်လောကကိုရောက်နိုင်တယ်တဲ့။ဘလောက်သဘာဝကြတဲ့ဒေသနာလဲ။အဲ့တော့ဘုန်းဘုန်းကသောတော်တော်ကဒီနေ့ဘာပြောရပါမလို့ဆိုတော့ငါကပြောလဲစစာရွက်ကလေးတွေရှိတယ်ရေးရထားအဲ့ဒါကြည့်လိုက်တဲ့အခါကျတော့ဒီခေါင်းစဉ်လေးနဲ့ရေးထံတွေ့တယ်။နောက်ပြန်လှမ်းကြည့်တော့တိုက်တိုက်ဆိုင်ဆိုင်ပဲခုအစွန်းကကိုကြည်ယုံတို့မဖြူဖြူအောင်တို့ကထိန်ခင်းတော့ဟောတာဒီတရားဒီလားသူတို့အတွက်တရားနှစ်ခါဟောမှတပုတ်ပေါ့ဟမ်အဲ့ဒါကိုဘုန်းဘောင်စဉ်းစားရင်းနဲ့ဩယောဂီတွေအတွက်လည်းစဉ်းစားတရားဖြစ်အောင်ပြောကျင်လိုက်တာဩဒါကဒါနာတရားတက်တက်လို့ဖြစ်နေတာလေဧကံချင်းကိုသာလင်ခန္ဓာတည်းဟူသောမိလောင်အိမ်ထဲကနေဆွဲထုတ်လိုက်တဲ့ပစ္စည်းလို့သူကပြောနေတာတကယ်တမ်းစဉ်းစားကြည့်တော့အဓိပ္ပာယ်ကအဲ့လောက်မကတိလားဆောက်တည်နိုင်မယ်ဆိုရင်လည်းပဲမိလောင်နေတဲ့ခန္ဓာအိမ်ထဲကဆွဲထုတ်လိုက်တဲ့ပစ္စည်းလို့ဆိုနိုင်တာပဲနော်တမာတိဖြစ်အောင်လုပ်မယ်ပညာဖြစ်အောင်လုပ်မယ်ဆိုရင်လည်းပဲမိလောင်နေတဲ့ခန္ဓာအိမ်ထဲကနေဆွဲထုတ်လိုက်တဲ့ပစ္စည်းလို့ဆိုနိုင်တာပါပဲဘာဖြစ်လို့လဲဆိုတော့တရားဓမ္မတို့ဖုံဖုံတို့ရဲ့ခန္ဓာအိမ်ဟာဇရာမရဏဖြင့်အမြဲတမ်းလောင်ကျွမ်းနေတယ်၊ကုန်ခန်းနေတယ်။ကိုယ်ဆွဲထုတ်သည်ဖြစ်စေ၊ဆွဲမထုတ်သည်ဖြစ်စေအမြဲတမ်းကုန်ခန်းလိုက်နေတယ်။ဆိုကြပါစို့။မနေ့တုန်းကဖုံဖုံတို့တဏှာရီလောက်ဟောရာနုဒတိရဲ့ဝရဏနုဒတိရဲ့အတုဘရဲ့မေတ္တာရဲ့အာနာပါနရဲ့တော့အတန်လေးနားထောင်ပြီးတော့စီပြန်ကြည့်ကြတယ်။အလွန်မွန်မြတ်တဲ့အတိပဲရှိတဲ့ကောင်းမွန်တဲ့စိတ်တွေကျိန်ဖန်များစွာဖြစ်တယ်ဟုတ်တယ်မဟုတ်လားစေဟာလက်ဖြစ်တဲ့အတွက်အတီးမှာဂရေတသိန်းလောက်ဖြစ်ပြီးချုပ်တယ်လို့ကြားဘူးတယ်ဒါတော့ကို့အရာမဟုတ်ပါဘူးဖះပြောတာလို့သိရတာဟုတ်လားကို့စိတ်ကလေးနဲ့ကို့ညံကလေးနဲ့လည်းပဲအများကြီးသိနိုင်ပါလေအော်အဲ့ဒီစိတ်ဒီခဏခဏဖြစ်တယ်ဟုတ်လားဖះအကြောင်းပြောနေတော့လည်းပဲအလွန်မြင့်မြတ်တဲ့စိတ်တွေဖြစ်ရတယ်ဘုရားနုဒတိပွားတယ်ဆိုတာကို့စိတ်ကိုမြင့်မြတ်အောင်လုပ်တာအမြင့်မြတ်ဆုံးအရည်အသွေးကိုစဉ်းစားတာအမှန်ကဘာဝနာ၅မျိုးကိုတပုတ်စီစဉ်းစားရင်ပိုတောင်ချိန်ရမယ်ဟုတ်လားဖခင်ရဲ့ဂုဏ်တွေကိုစဉ်းစားခြင်းအပြင်ကိုယ်စိတ်ဘလို့မြင့်မြတ်တယ်လဲစိတ်ဆိုတာရိုးရိုးလေးပါရုပ်မာတဲ့လူအကြောင်းစဉ်းစားရင်အကုသို့ဖြစ်တာပဲအခုစဉ်းစားကြည့်လိုက်တော့မကောင်းဘူးသွားမစမ်းနဲ့သိလားနော်မြင့်မြတ်တဲ့လူအကြောင်းစဉ်းစားရင်ကောင်းတဲ့စိတ်ဖြစ်တာဟုတ်လားဓာတ်ကတောက်လျှောက်ကိုကူးသွားနော်ဟုတ်လားအဲ့လိုပဲဘုန်းဘုန်းတို့ဝရဏနုဒတိတည်ခြင်းအကြောင်းစဉ်းစားရင်ထိတ်လန့်နေစိတ်ကအော်ကောင်းတာလုပ်ဖို့အတွက်ရဲဝံ့နေကောင်းတာလုပ်ဖို့အတွက်ဖုံဖုံတို့မတွန့်ဆုတ်ဘူးမနှောင့်နှေးဘူးမြန်မြန်လုံးမှဖြစ်မယ်ဆိုတဲ့အတွေ့အမျိုးဖြစ်တယ်တည်ခြင်းတရားကိုစဉ်းစားခြင်းဟုတ်လားအတုပဟုပွားတဲ့အခါကျတော့တက်မဲ့မှုကိုလျှော့ချတယ်အော်ဘဝကတန်ဖိုးမဲ့လိုက်တာဒီနားလည်းမှုကမှန်ကန်တယ်ပေါ့နော်မြစ်တာတရားပွားတော့လည်းပဲလောကပေါ်မှာအလွန်ကောင်းတဲ့သဘောထားတွေနဲ့ဘုန်းတို့ရဲ့စိတ်ကအစဉ်အတန်းတစ်ခုကိုရောက်ရတယ်ဟုတ်လားအနာပါနပွားပြီးရှင်အော်ခန္ဓာကြီးကဒီတိုင်းသွားနေတယ်ကြည်စမ်းအယုတ်တယုတ်လို့ပဲဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့နားလို့လည်းမရသူများကြည့်တော့လည်းဒီတိုင်းပဲကိုယ်မှဒီတိုင်းမဟုတ်အနာပါနကိုတကယ်ပွားခြင်းရယ်အော်သူလည်းရှုခဲရှုခဲနဲ့ရှင်ဖို့အတွက်လှုပ်လှုပ်နေတာခန္ဓာကိုယ်ကြီးကပပဲဆရာတွေတုံနေဖားဖို့ဆိုတာရှိတယ်ဟုတ်လားလေဝင်လိုက်ထွက်လိုက်နဲ့အဲဘုံတည်းအာနာပါနကမ္မထံကိုအဲ့ဒီဖားဖို့နဲ့ဥမာပေးတာလည်းရှိတယ်ဟုတ်လားအဲ့တော့ပြောရင်တာကပါလဲဆိုတော့ကောင်းမြတ်တာမှန်သမျှကိုလုံနေတဲ့အခိုက်အတန့်တိုင်းအခိုက်အတန့်တိုင်းမှာဘုံဘုံတို့ကခန္ဓာအိမ်မီးလောင်နေတဲ့ခန္ဓာအိမ်တွေကနေပြီးတော့တန်ဖိုးရှိတဲ့အရာကိုထိုးယူလိုက်နိုင်တယ်အကယ်၍တန်ဖိုးရှိတဲ့အရာကိုထုတ်မယူဘူးဆိုရင်ဘုန်းတို့ဘာရမတော့တန်ဖိုးရှိတာမရတာသိကြတယ်ဆန့်ကျင်ဘက်အနေနဲ့တန်ဖိုးမရှိတာလည်းရကျင်ရသွားနိုင်တယ်ဟုတ်လားသိကြတာကတော့အဲ့ဒါကိုနောက်ထပ်ပြန်ပြီးတော့သုံးလို့မရတော့ဘူးဆိုတာတော့သိကြတယ်ဆိုကြပါစို့မနေ့တုန်းကဘုန်းဘုန်းတို့အဲ့လိုမလုပ်ခဲ့ဘူးဆိုရင်အဲ့ဒီကုသိုလ်မရခဲ့ဘူးအိပ်ပျော်ရင်လည်းအိပ်ပျော်နေမှာပေါ့အခမ်းမသိရင်လည်းအကုသိုလ်ဖြစ်ခြင်းလည်းဖြစ်နေမှာပေါ့ကဲဘာဖြစ်တယ်ညာဖြစ်တယ်ဆိုတာမသိကြမလို့သိကြတာကတော့အဲ့ဒီအခြေအနေအဲ့ဒီကုသိုလ်ဖြစ်နိုင်ခွင့်အနေအထားလေးကိုဖုံဖုံတို့ပြန်ပြီးတော့မရနိုင်တော့ဘူးဘာဖြစ်သွားပြီးတော့မီးလောင်သွားပြီနောက်မနေ့တုန်းကဖုံတို့၄နာရီခွဲနဲ့၅နာရီခွဲအလုတ်လုတ်ခဲ့တဲ့ခန္ဓာအလုတ်လုတ်ခဲ့တဲ့အခြေအနေ
အလုပ်လုပ်ခဲ့တဲ့တဘာဝကလေးပြန်စဉ်းစားကြည့်လိုက်ဘာရှိသေးလဲဘာမရှိတော့မိလောင်သွားပြီအဲ့ဒီအနေစွန်းစားသွားတယ်စားတယ်ပြောတယ်ဆိုတယ်ဖုန်းနေအကြတယ်ဟုတ်လားပြီးရင်ခုနှစ်နာရီထိုးတော့တရားတစ်ချိန်ထိုင်ကြပြန်တယ်ဘာလို့ပြန်လာတော့မိလောင်အိမ်ထဲကနေပြီးတော့တံပိုးရှိတာလေးရတဲ့လောက်ယူနေတယ်ဟုတ်တယ်မဟုတ်လားကိုမယူဘူးဆိုရင်လည်း तू ကလောင်မှာနော်ကိုယူလဲပဲလောင်းနေတာပဲဒါပေမဲ့ကိုကလောင်းနေတာလေးတွေကနေပြီးတော့တံပိုးရှိတာလေးကိုယူလဲရတဲ့အတွက်ကြောင့်ကိုရလိုက်တာလေးကတော့လောင်သွားတယ်လို့မဆိုနိုင်ဘူးဘုံစော့တော့တရားထုတ်တယ်ဆိုတာတကယ်တမ်းကဘဝရဲ့အကြောင်းကိုအမှန်သိပြီးတော့ဘဝရဲ့ပုံမှာမမောမှုကင်းရာကနေတဆင့်လွတ်မြောက်သွားအောင်ကြိုးစားတာဘုံတို့စိတ်ကဘဝရဲ့အကြောင်းကိုအမှန်မသိဘူးဘဝရဲ့အကြောင်းကဘာလို့ဆိုတော့ဆင်းရဲပေါ့အမှန်မသိဘူးအဲ့ဒီအမှန်မသိတာကိုဝိဇ္ဇာလို့ခေါ်တယ်အမှန်မသိတဲ့အတွက်ကြောင့်ဘုံတို့တွေဟာဘဝနဲ့ပတ်သက်ပြီးတော့အလွန်မမောတယ်အလွန်ဆွဲလန်းတယ်အလွန်တွေတာတယ်အဲ့ဒီဆွဲလန်းမမောမှုဒီပင်လျင်ဘဝတစ်ခုထပ်ပြီးတော့ရခြင်းရဲ့အကြောင်းတရားပဲအဲ့ဒီနာတဲ့လဲနေတာဘဝကိုဆင်းရဲတယ်လို့သိရင်ဘဝရဲ့ပုံမှာမမောမှုရော့တယ်မမောမှုမဖြစ်ဘူးဆိုရင်မမောမှုကြောင့်ဒုက္ခဆက်ပြီးတော့ဖြစ်စရာအကြောင်းမရှိဘူးဘဝကိုဆင်းရဲတယ်လို့သိရင်ဘဝရဲ့ပုံမှာမမောမှုကင်းတဲ့အတွက်ကြောင့်ဘဝနဲ့ပတ်သက်တဲ့ဒုက္ခတွေချုပ်ငြိမ်းအောင်သူကလောရရောက်သွားတယ်။ဟုတ်လား။အဲ့တော့စောစောကဖုံးဖုံးပြောနေတာဗာလေးလေ။ဒီမီးလောင်အိမ်ထဲကနေပြီးတော့ဖုံးဖုံးတို့ဟာကောင်းမြတ်တာကိုလှုပ်ရင်းနဲ့ကိုယ့်အတွက်အသုံးတည့်မဲ့အရာတစ်ခုကိုဆွတ်ထုတ်လိုက်တယ်လို့။ဒါကိုဒီမှာတော့ဒါနကိုပြောထားပြီမယ်လို့ဖုံးဖုံးတို့ရဲ့ဉာဏ်ကိုကျေပြတ်အောင်ချဲရမှာနော်။တိလာဖြစ်အောင်လုံနိုင်တယ်တမာတိဖြစ်အောင်လုံနိုင်တယ်ပညာဖြစ်အောင်လုံနိုင်တယ်ကိုတကယ်လို့မလုပ်လည်းပဲအဲ့ဒီအခြေအနေအဲ့ဒီအနေအထားလေးကဒလဆက်ပြက်လိုက်နေတာသူကပြန်သုံးလို့ရတော့တာမဟုတ်ဘူးဘာဖြစ်လို့သုံးမရတော့တာတော့ဆိုတော့ရှိမှမရှိတော့တာမရှိတော့အောင်ဘယ်လိုလုပ်ပြစ်တာလဲဆိုတော့မရဏလုပ်ပြစ်တာအဲ့တော့ပြောရင်တော့ဘာတော့အဲ့လိုလေးဘုံဘုံတို့တိတိနေတယ်ဘာကုသိုလ်လေးတွေရနေတာတော့တမာတိကုသိုလ်ပညာကုသိုလ်ရနေတာဟုတ်တယ်မဟုတ်လားအဲသူရှိရဘာမှမဟုတ်တာမလုပ်တဲ့မပြောတဲ့တီလာကုသိုလ်ကလည်းပဲနေရင်ထိုင်နေရနေသေးတယ်တီလာသမားကြီးပညာသွားနေရနော်တကယ်လို့ဘုံဘုံတို့ကသိမနေဘူးတွေးညာတွေးအဲအဲ့ဒါဆိုရင်တော့ဘာလေးတော့တွေးညာတွေးတော့ဥဒိစ္စပေါ့အဲဥဒိစ္စပြန့်လွင့်နေသိမကြဘူးခဏနေကောက်ကုစလာတော့မှသူ့မိတ်ဆွေကြီးနောက်ကလိုက်လာမှာလှုပ်ပြီးသားပြန်ပြီးတော့အာမရဖြစ်ဟုတ်လားအတွေးတွေကဘာလေးတော့ပြုမိတဲ့အကုသိုလ်နဲ့ပတ်သက်ပြီးတော့ပူတာအာမမလုံးလိုက်ရတဲ့ကုသိုလ်နဲ့ပတ်သက်ပြီးတော့ကုရငါအသက်ကြီးရလဲကြီးလိုက်ဘာလဲမသိဘူး။ဩငါရနေတာထဲဟောဘာလို့ဒါမလုံးလိုက်ရတဲ့ကုသိုလ်တွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာနောင်တနဲ့ပူတာအဲ့ဒါပါခေါ်တော့ကုတ်ကုတ်ဆဘယ်ရနေလာတော့အဲ့ဒီဥဒိစ္စနဲ့လာအာအာရရထိုင်တွေးနေတာဟုတ်ထိုင်တွေးနေတော့အဲ့ဒါဘာတွေလာတော့မဟုတ်တာတွေလာကမိစန္ဒတွေလည်းလာတတ်တယ်မကျင်နဲ့ဆရာပဲဥလှဲ့သွားရင်ဗျာပါဒတွေလည်းလာတတ်တယ်ကြာတော့တွေးရင်းနဲ့ပြင့်ပြီးတော့အိပ်ပျော်သွားရင်ထိနာမိတာလည်းလာမှာနော်ဘုမောရအဲ့ဒါစဉ်းစားကြည့်တယ်။အော်ဒီဥဒိစ္စတော်တော်ဆိုးပါလား။ तू ပြန့်လွင့်ရနေပြီးတော့ဖြစ်ချင်နေဖြစ်နေ။အဲ့ဒါဘာလေးတုံး။အကုသိုလ်အကုသိုလ်တို့ကောင်းကောင်းပြောကျင်တယ်ဆိုရင်និဝရဏတရား၅ပါးကိုပြောလိုက်။និဝရဏတရား၅ပါးဟာအကုသိုလ်တက်တက်ပဲတယ်။မနေ့ကတရားစဆာရင်အဲ့ဒါဟောတာမှတ်မိမယ်ထင်ပါတယ်နော်။အဲ့တော့ဘုန်းတော်ကကိုယ်ခန္ဓာကိုယ်မှာဖြစ်နေတာပေါ်မှာအတိမရှိဘူးဆိုလို့ရှိရင်ပြန့်လွင့်မှုအတွေးတွေကနေတစ်ဆင့်အကုသိုလ်တွေပဲအလှည့်ကျဖြစ်နေတော့မှာ။ခန္ဓာအိမ်ကတော့သူ့ပုံစံတိုင်းသူ့မိလောင်ပြီးတော့သွားသွားနေတာသူကတော့သူ့အလုပ်ပဲမဲမင်းကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်အဲ့ဒါငါနဲ့မဆိုင်သူကတော့အမြဲကုံလိုက်နေတာဟုတ်တယ်မဟုတ်လားကိုကလာဒီထဲကနေပြီးတော့ကုသိုလ်ယူလိုက်အကုသိုလ်ယူလိုက်ကုသိုလ်ယူလိုက်အကုသိုလ်ယူလိုက်သွားနေတာဒီလိုလေးမြင်စေချင်တာဘုံဘုံကဟုတ်လားအဲ့တော့ဒီမှာနတ်သားပြောထားတဲ့ဒီစကားကိုမြတ်စွာဘုရားသဘောတူလက်ခံလို့ဒါဘုရားဟောဒေသနာဖြစ်တဲ့အရိဋ္ဌသုတ်တန်လို့ခေါ်ပါတယ်ဟုတ်လားအင်းကြီးတလုံးမီးလောင်နေတယ်ဆွဲထုတ်နိုင်တဲ့ပစ္စည်းဟာကိုယ့်အတွက်အသုံးကျတယ်ဆွဲမထုတ်နိုင်တဲ့ပစ္စည်းဟာမီးတွေပါသွားမယ်အဲ့လိုပဲလောကဆိုတဲ့ခန္ဓာအိမ်တွေဟာလည်းအတီးအီးမီးတွေလောင်နေကြတယ်ဉာဏ်ရှိတဲ့လူကပေကံခြင်းအားဖြင့်ခန္ဓာအိမ်တွေကနေပြီးတော့တန်ဖိုးရှိတဲ့အရာကိုသူဆွဲယူတယ်ပေကံခြင်းဟာချမ်းသာခြင်းအကျိုးရှိတယ်မပေကံခြင်းဟာပေကံလို့ရမယ့်ချမ်းသာမျိုးကိုမရနိုင်ဘူးဥစ္စာပစ္စည်းဟာအကြောင်းမျိုးမျိုးကြောင့်ပျက်စီးနေတယ်ပျက်စီးသွားလိမ့်မယ်အကယ်၍အကြောင်းမျိုးမျိုးကြောင့်မပြည့်စုံဘူးဆိုရင်တော့ခန္ဓာကိုယ်သေပြီဆိုရင်တော့အလုံးကိုထားခဲ့ရလိမ့်မယ်။ဒီသဘောတဘာဝကိုသိမြင်နားလေတဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဆိုတာစားလဲစားရမယ်ပေးလဲပေးရမယ်
ဒါဆိုလို့ရှိရင်အကဲ့ရဲ့မခံရဘဲနဲ့သူဟာနှက်ပြီကိုရောက်နိုင်တယ်တဲ့ဒီတုတ်တန်လေးဒါလေးကိုအခြေခံပြီးတော့ဘုံဘုံကဘာကိုဆက်ပြီးတော့တွေးနေတာတော့ကောင်းတာတွေလုံးနေတိုင်းလုံးနေတိုင်းငါသည်မိလောင်အိမ်ကြီးတွေကနေတန်ဖိုးရှိတဲ့အရာကိုစွဲထုတ်နေတယ်ငါစွဲမထုတ်ဘူးဆိုရင်လည်းခန္ဓာအိမ်ကတော့လောင်းနေတာပဲစွဲထုတ်နိုင်တဲ့အခွင့်အရေးလေးဟာခန္ဓာကိုယ်ပျက်စီးရင်ပျက်စီးရင်နဲ့တပြိုင်တည်းထဲဖာဖြစ်သွားတော့ပါသွားတယ်အဲ့လိုနီးနဲ့ဘုံတို့ကဘာဖြစ်နေတော့အချိန်လေးကုန်ခဲ့ကြတယ်ပေါ့အခုအသက်50ရှိပြီတကယ်လို့အသက်60နေရမှရှိုးနောက်ထပ်10နှစ်စာပဲဆွဲထုတ်ခွင့်ရှိတော့မယ်နှစ်90သာကြီးဟာမီးလောင်လို့ကုန်ပြီဟုတ်လားစဉ်းစားကြည့်နော်နောက်ထပ်ဘယ်လောက်ကြာကြာဒီမီးလောင်နေတဲ့ခန္ဓာအင်းကြီးကဆွဲထုတ်ခွင့်အခွင့်အရေးရှိနေမလဲဇူသိနိုင်မလို့ဇူမမသိနိုင်ဘူးဒါကြောင့်ဆွဲထုတ်လို့ရတုံးလေးမှာဆွဲထုတ်ရမယ်ဆွဲမထုတ်လည်းပဲကုံသွားတယ်ဆိုတာလေးကိုတော့မြင်စေခြင်းတယ်နော်။ဘာကုံသွားတာတို့ဘဝနဲ့တွဲပြီးတော့အခွင့်အရေးပါကုံသွားတာဒီသဘောလေးကိုပြောတာအဲ့ဒါကိုလက်တွေ့ဖုံဖုံရှင်းပြတယ်ဟုတ်လား။မနေ့တုန်းကလှုပ်ခဲတော့ရတယ်အကယ်၍မလှုပ်ခဲဘူးဆိုရင်လည်းခန္ဓာအိမ်ကတော့လောင်သွားမှာနော်။ပြန်ပြီးတော့ဒီအခွင့်အရေးမရတော့ဘူးဒီအခြေအနေပြန်ပြီးတော့မတွေ့နိုင်တော့ဘူးမမြင်နိုင်တော့ဘူးသာဝရပျောက်ကွယ်သွားပြီ။ဟိုဒီနေ့ကဖုံဖုံကဒီမရဏအကြောင်းကိုသိခြင်းလို့ပရမတ္ထသရူပပေရဏီစာအုပ်ကြီးကြည့်တဲ့အခါကျတော့စာလေးတွေကြောင်းတွေ့ရတယ်ဘာတွေ့တော့ဆိုတော့တေလို့ချုပ်ပြောက်သွားတဲ့ယုံနံခုစကြတော့လူတယောက်တေတယ်နောက်ဘဝဘဝပရိသေတခုဆက်နေမှာနော်တေတဲ့ခန္ဓာယုံနံဘာဖြစ်သွားတော့ချုပ်ပြောက်သွားခဲ့ပြီတေလို့ချုပ်ပြောက်တဲ့ယုံနံရဲ့မသေးခင်မှာခန္ဓာတိုင်းပြက်ပြက်သွားတဲ့ပြက်ပြက်သွားတဲ့ယုံနံအတူတူပဲတဲ့အဲသဘောအလွန်ကြားရတယ်ဘုံဘဝအော်ကိုကလည်းတွေးဘူးတယ်လေအဲ့ဒီအတွေးကိုအော်သေးတာလည်းဒီတိုင်းပဲသေးတာအခုနဲ့အခုပြောင်းသွားတယ်လို့ပဲဒါပေမဲ့သေးတာကတော့အများကြီးပြောရရှိတာပေါ့နော်ဘဝပါ तू ကပြောင်းသွားတာဟုတ်နော်ပြည့်ညက်တည်းဟာအများကြီးပြောင်းသွားတာဒါတာပဲလို့ပြောတာကယုံနံကိုရည်ရွယ်ပြီးတော့ပြောနေတာသေးတယ်နောက်ဘဝဖြစ်တယ်သေလို့ပြက်သွားတာလည်းယုံနံပဲနောက်ဘဝဆက်ဖြစ်တာလည်းယုံနံပဲမသေးသေးပဲနဲ့ပြက်တာလေအခုပြက်သွားတာလေယုံနံပဲအခုဆက်ဖြစ်တာလေယုံနံပဲယုံနံပြီးယုံနံသွားတာဘာထူးတော့ဘာမှမထူးဘူးဒါပေမဲ့ထူးတာကဘာလဲဆိုတဲ့အခါကျတော့သေးပြီးတော့ပြောင်းသွားတဲ့ယုတ်ပြက်သွားတဲ့နော်နောက်ထပ်ထပ်ဖြစ်တဲ့ယုံနံကသူကအဆင်အမျိုးမျိုးကွာသွားနိုင်တယ်နတ်လို့နာမည်တက်ရတဲ့ယုံနံမျိုးလည်းဖြစ်နိုင်တယ်ဗြဟ္မာလို့နာမည်တက်ရတဲ့ယုံနံမျိုးလည်းဖြစ်နိုင်တယ်တတိဆန်လို့နာမည်တက်ရမဲ့ယုံနံမျိုးဆိုရင်တော့အကြီးအသေးကအလွန်ကြာသွားပြီယုံနံတော့ယုံနံပဲဒါပေမဲ့သူကယုတ်ကတော့တိတ်ရုပ်လည်းပဲဒါအသိနိုင်မြင်နိုင်ဆုံးအားတွေပေါ်မှာအများကြီးအကျိုးကျေးဇူးရှိတာဆိုတော့နော်ရုပ်ရဲ့အကြီးအသေးချင်းလည်းမတူပါဘူးခွေးတွေရဲ့ရုပ်နဲ့လူတွေရဲ့ရုပ်ဟာအကြီးအသေးချင်းတူမလားနော်မြင်နိုင်ဆုံးအားတွေမတူဘူးလေခွေးဆိုလို့ရှိရင်ဖုံဖုံကြအောက်တာပဲသူကကာလာဘလိုင်းနေဟဟဟအဖြူမဲပဲမြင်တာလို့ပြောတယ်နန်တရားတွေရဲ့အကြီးအသေးကြတော့ဖြစ်သွားပြီတော့အများကြီးကွာခြားသွားပြီခွေးကမနေ့ပြန်ငါဘာစားမလဲဆိုတဲ့အတွေးမျိုးသူတွေးမယ်လို့ထင်လားအစိမ့်နဲ့ရောထားတဲ့အစာလည်းပဲစားပစ်တာပဲလေခုပုံပုံကြောင်ကခွေးလေးတွေစိတ်စားပြီးတော့တေကြရလားတပြောရင်တာကဘာလို့ဆိုတော့တေလို့ပျောက်သွားတယ်ပြက်သွားတယ်ယုံနံရယ်မသေးခင်မှာအချိန်တိုင်းပျောက်သွားတယ်ယုံနံရယ်အတူတူပဲလို့ပြောတယ်ဒီသဘောလေးကိုပြောရင်တာအဲ့တော့ဒီသရမရဏကိုနားလေတဲ့ချိန်မှာအဲ့ဒီလိုမျိုးမှန်ကန်တဲ့သဘာဝအကြောင်းအရာလေးတွေကိုနားလည်မှုလေးတွေရှိတယ်ပို့ပြီးတော့ကိုယ့်ရဲ့နားလည်မှုဟာအနှစ်သာရရှိလာတယ်နော်မီးလောင်နေသေတော့မှမီးလောင်သွားတာမဟုတ်ဘူးမသေးခင်မှာလည်းအမြဲပြက်နေတာဒါပါဖြစ်နေတာတော့မီးလောင်နေတာဟုတ်တယ်ပြန်မရနိုင်တော့ဘူးဘုံတို့အရင်ဘဝကဘဝတွေကိုစွန့်ထားခဲ့တယ်ဘာမှပြန်မရနိုင်တော့ဘူးပြီးခဲ့တဲ့ဘဝဘုံတို့စွန့်ခဲ့တယ်ဘာမှပြန်ပြီးတော့မသိနိုင်တော့အဲလိုပဲအခုတည်းလေးဖြစ်ခဲ့တဲ့ယုံနာဘုံတို့ပြန်ပြီးတော့မရနိုင်တော့ဘူးအဲ့ဒီနှစ်ခုကိုတူညီတယ်ဆိုတဲ့အသင့်ထိမြင်လို့ရှိရင်အရင်ကောင်းဟုတ်တယ်သူလည်းမရှိတော့ဘူးတကယ်ကိုမရှိတော့တာနော်အဲ့လိုမျိုးစဉ်းစားပဲဆိုလို့ရှိရင်ဘဝကဘလောက်ကြာအောင်ဆိုတော့ဘဝကစိတ်တခဏပဲအဲ့ဒါကိုလေအဲ့ဒီထဲမှာတွေ့ရတယ်ငါကဘဘဝတရားတဲ့ထဲဟုတ်ဘူးလေကောင်းတော်ညဆိုတဲ့တရားထဲမှာအဲ့ဒီစာလေးကဘယ်တည်းကတွေ့လို့တွေ့ခဲ့မှမသိဘူးအဲ့ဒါမနေ့ကအဲ့ဒီစာကိုကြည်ရင်းနဲ့အဲ့ဒါလေးတွေ့ရတော့အော်ကွဲကွာနေတဲ့မိတ်ဆွေကိုပြန်တွေ့ရတယ်လို့ပဲစိတ်ထဲမှာအော်ငါဒါလေးကိုသဘောကျခဲ့တာဒါလေးကဒီထဲမှာပါနေပါလားပေါ့ဘဝကဘလောက်ကြာအောင်ဘဝကဘလို့ရှင်းအောင်ဆိုတော့ဘဝကစိတ်တခဏစိတ်တခဏတစ်ခုချင်းလေးစီသွားတာလေအဲ့တော့ तू ကဥမာဘလို့ပြောနေဆိုရထစက္ကံယထာဘိန်ကြီးဟာနော်မြေကြီးနဲ့ထိနေတဲ့ပမာဏလေးဟာ
တည်တည်လေးပါတဲ့သူသူပြောတော့တော့ဒါလေးပဲပြောတော့တာနော်ဘိန်းတစ်ဘိန်းနဲ့လဲနေတော့ရှေ့ရောက်ရောက်သွားတာပေါ့ပုံတော့ကားစီးတယ်ဘိန်းကြီးလဲပြီးတော့ရှေ့ရောက်သွားတာနော်ရှေ့အလကားရောက်သွားတာမဟုတ်ဘိန်းကြီးကလဲလို့ရောက်သွားတာဟုတ်လားအဲ့မှာဘိန်းလဲတဲ့ကိစ္စကိုကြည်သမ်းမအောင်ဘိန်းနဲ့လမ်းနဲ့ထိတဲ့ area ကတလမလောက်ပဲရှိမှာလမ်းတကယ်ဖြောင်းမယ်ဘိန်းတကယ်ဝိုင်းမယ်ဆိုရင်တလမတောင်ရှိကောင်းမှရှိမှာကားဘိန်းကတော့အဲ့ဆိုတဲ့အခါကျတော့နှစ်လမသုံးလမလောက်ရှိချင်းလည်းရှိမှာပေါ့ဟုတ်လားလဲတယ်ထိတဲ့နေရာလေးကလွတ်သွားတယ်မထိတဲ့နေရာဆက်ထိတယ်ထိတဲ့နေရာလွတ်သွားတယ်မထိတဲ့နေရာဆက်ထိတယ်အဲ့လိုနဲ့ဖုံးတော့ဘာဖြစ်သွားတော့ရှေ့ရောက်သွားတယ်ဟာဘဝကအဲ့ဒီဘိန်းတဲ့ဘိန်းလဲနေရတယ်အရန်တူတယ်အခုလည်းခကြီးကတော်တော်ရောက်နေပြီအများစုကတော်တော်ရောက်နေပြီနော်ဘလူနီးနဲ့ရောက်လာတော့နင်းနေချင်းနင်းနေချင်းနင်းနေချင်းနဲ့ရောက်လာတာဟုတ်လားကြံခဲ့တာတွေအကုန်ပြီးခဲ့ပြီနော်အနှစ်90ဆိုတော့ခဏ90ကြီးသွားမြင်မနေနဲ့ဟုတ်လားတကယ်ကပါတော့အခုလေးနဲ့သွားနေတာအခုပဲဒါကြောင့်အမှန်တရားကိုသိအောင်အခုတိုင်းကိုကြည်ခိုင်းတာเนาะတကယ်တမ်းတရားအထုတ်တယ်ဆိုတာအခုဖြစ်နေတဲ့အနေအထားတိုင်းကိုဘယ်အခုကိုပဲကြည်ကြည်တန်ဖို့အတူတူပဲထိတာကိုပဲကြည်ကြည်ထိတာကိုလည်းအခုထိနေတာကိုသိဖို့အရေးကြီးဆုံးပဲတွေးတာဆိုရင်လည်းအခုတွေးလိုက်တာချမ်းသာတာဆင်းရဲတာဆိုရင်အခုချမ်းသာတာအခုဆင်းရဲတာအခုဖြစ်နေတာကိုအခုသိတာနောက်ထပ်အခုဆက်ဖြစ်နေတယ်เนาะ तू อ่ะအခုကဆုံးတယ်လားအဆုံးမဆုံးမဲနဲ့သွားနေတယ် तू อ่ะဘယ်ကြမ်းမှဆုံးမလို့ထင်တော့ယန္တာပြိဋိဘံဆံတော်မှာဆုံးမယ်အဲ့ဒါတမုတ်ရှည်တာမရဏလို့ခေါ်တယ်အပြီးသက်သေးတယ်ဆိုတော့အဲ့ဒီကျမသေးတာခုကျွတ်တော့ဘယ်တော့မှအပြီးသက်မသေးဘူးသေးဘဝပြောင်းသွားတာကိုကျွတ်တော့အပြီးသက်သွားတယ်လို့ထင်နေတာယုံနာဆက်သွားနေတာတကယ်တမ်းကအဲ့ဒီအပြီးမသက်လို့ဒုက္ခရောက်နေလို့တရားအထုတ်တယ်ဆိုတာအပြီးသက်သွားစေခြင်းတာအဲတရားပြောကောင်းကောင်းနဲ့ပြောတရားမှတ်ဖို့အချိန်နည်းသွားကဲအဲ့လိုဆိုလို့ရှင်ဘုန်းဘုန်းတို့ကုသိုလ်ကောင်းမှုတွေပြုပြီးတော့နော်ဝမ်းသာမှုဝမ်းမြောက်မှုဖြစ်အောင်ယောဂီတွေနဲ့ပါနော်ဒီတရားလေးကပတ်သက်မှုဆက်ဆက်မှုရှိတယ်ဆိုတာလေးကိုတွေးတတ်အောင်ဘုန်းဘုန်းကအစာလေးကြောင်းပြီးတော့ပေးတာပါဟုတ်လားအဲ့တော့မီးလောင်နေတဲ့ခန္ဓာအိမ်လေးကနေပြီးတော့တံပိုးရှိတာလေးတွေကိုအခုဆက်ပြီးတော့မလုပ်ကြမှာတော့ထုတ်ယူကြမယ်ပေါ့ကိုထုတ်မယူလဲပဲဘဝကဘာလုပ်နေတော့ကုန်းနေတာပဲကုံနာမရိုးရိုးကုံမှာမဟုတ်ထုတ်မယူလို့ရှင်ခုနကပြောတယ်ညင်တော့နာတွေဖြစ်ရင်လည်းကုံသွားမှာဟုတ်လားဘာအခြေခံဖြစ်မှာတော့ဥဒိစ္စနော်ပြန်လွန်တွေးတော့အဲ့ဒါမကောင်းတာလက်ရခေါ်တယ် तू ကဒီသဘောသွားတာနော်အဲ့တော့အဲ့ဒီအခြေအနေဇိုးမဖြစ်အောင်အခြေအနေခေါင်းနဲ့ဘာလို့မလို့အစားထိုးမှာနော်ကဲအလုံးတရားမှတ်ကြရအောင်